အားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တင်ချင်နေရေဖေဖော်ဝါရီလ29ရက်နေ့ရီရီစီစဉ်သက်ဆက်ပြီးတော့မှဖြစ်ပါရယ်။စကိုင်းတိုင်းမုံရွာမျိုးအမတ်သေးရေစခန်းမှာတနေ့ကြာရက်အထိအမှုမဖွင့်တရားရုံးမပို့ပဲဥပဒေမဲ့ခြုံနှုံခံထားတဲ့အချင်းသားနေရာနီးပါးရှိရလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရဲ့အချင်းသားများကွန်ရက်ကတရားပါရယ်။ကော်လင်းမျိုးနေတည်ဖူလာဖျားကုန်းရှိစစ်ကောင်စီတပ်စခန်းကိုတော်လိုင်းရေပူပေါင်းတပ်ဖွဲ့ရတဲ့ခိုင်နေတဲ့အတွက်ရှိဖို့မိချနာလမ်းပိုင်းကိုပိတ်ထားပါရယ်။ဒီကံပြင်းနေမှာ3လအတွင်းစစ်ပေးဆောင်3သိန်းနီးပါးတိုးလာပြီးပြည်သူတွေစုံမှုတွေလည်းရကျော်ရှိလာပါပြီ။စားရည်တရင်တို့တက်ဆက်ပေးတော့မှာပါကျမတို့စစ်စင်တက်ဆက်သူမင်းနေဖြစ်ပါရယ်။စကိုင်းနိုင်မုံရွာမျိုးအမတ်တရေးစခန်းမှာတနေ့ကြာရက်အထိအမှုမဖွင့်တရားရုံးမပို့ပဲဥပဒေမဲ့ခြုံနှောင်ခံထားရတဲ့အကျဉ်းသားနေရာနီးပါးရှိရလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကတည်ရပါရယ်။ထရေဆာကဆက်လက်တင်ဆက်ပေးမှာပါ။အဲ့ဒီအကျဉ်းသားတွေထဲမှာအများစုကနိုင်ငံရေးအကျဉ်းသားတွေဖြစ်ပြီးတော့အခြားအမှုနဲ့ဖန်စီခံချရသူတွေလည်းပါဝင်တယ်လို့ PPNM ရဲ့ဦးဆောင်ကော်မတီဝင်ကိုတိုက်ချူဦးကမြန်မာနိုင်ငံတင်ချာနယ်ကိုပြောပါရယ်။ဒါအပြင်အချုပ်ခန့်၃ခန့်မှာပြည်ချက်စွာနေထိုင်ရပြီးအသက်မပြည့်သေးတဲ့ကလေးသူငယ်20ယောက်ပါဝင်နေတယ်လို့ကိုတိုက်ချူဦးကဆိုပါရယ်။အချုပ်ခံချင်းချင်းလေးတွေထဲမှာလူတွေပြည့်ညက်စွာနေနေရကြအောင်ကျွန်တော်တို့ဆိုတဲ့တရှိထားရတယ်။အင်မတန်ဆိုးရတယ်ပြီးတော့ကျတော့ထောင်တော်မှလူခွင့်ချိုးမှုတွေများတဲ့အခါမှာအချုပ်ခံနေတဲ့အချိန်မရခေါ်ယူစစ်ဆေးတာတက်ဖြတ်တာညင်ပန်းနေဆက်တာတွေကိုပုံပြီးမှလုပ်နိုင်တဲ့နေရာဖြစ်ပါတယ်။အဲ့ဒီအကျဉ်းသားတွေကိုအပြစ်ရှိလို့ဖမ်းဆီးချတာဆိုရင်တရားရုံးဖို့အမှုဆွေးဆိုတာတွေလုံဆောင်ပြီးထောင်ကိုပို့ဆောင်ပေးဖို့လိုတယ်လို့ PPNM ကထုတ်ပြန်ကြပါတယ်။လတ်တလောအမတ်တီရေစကန်တဲ့အချင်းချခံထားရသူရီဟာလူအခွင့်ရဲ့ချိုးဖောက်ခံနေရပြီးအစားအသောက်လုံးလောက်စွာရရှိခွင့်နဲ့တလကူတစ်ကြိမ်မိသားစုနဲ့တွေ့ဆုံခွင့်ဆုံးရှုံးနေတယ်လို့လုံလောက်တဲ့ဆေးဝါးဆောင်ရှောက်မှုမရှိဘူးလို့လည်းသိရပါတယ်။ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးပို့ချင်နေဆိုရင်တော့မြစ်နာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3996333333ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။ကော်လင်းမြို့နယ်တီဖူလာပြာကုန်းရှိစစ်ကောင်စီတပ်စခန်းကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့ရတဲ့ခိုင်နေတဲ့အတွက်ရွှေဘူမင်းချနာလမ်းပိုင်းကိုပိတ်ထားပါတယ်။နောက်မြတ်နေရာဆက်လက်တင်ဆက်ပေးမှာပါ။စကိုင်းတိုင်းဒေသကြီးကော်လင်းမြို့နယ်တီဖူလာပြာကျောင်းကုန်းရှိစစ်ကောင်စီရဲ့တပ်စခန်းကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့ကတက်ခတ်နေတဲ့အတွက်ရွှေဘူမင်းချနာလမ်းပိုင်းကိုပိတ်ထားပြီးကုန်းကားတွေအများပြားပိတ်မိနေတယ်လို့သိရပါတယ်။အဲ့ဒီစခန်းကိုတော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေကဖေဖော်ဝါရီလ23ရက်နေ့မနက်9နာရီလောက်ကတည်းကနေတက်ခတ်နေတာဖြစ်တဲ့အတွက်အဲ့ဒီလမ်းပိုင်းကိုကိတပိတ်ထားတာဖြစ်တယ်လို့တော်လန်ကြီးရေးပေါ်သူကပြောပါတယ်။အဲ့ဒီတပ်သမားတိုက်ပွဲဖြစ်နေတော့ဒီကျေဘောကောင်းနေတော့လမ်းပိုင်းပိတ်ထားရတယ်လေ။ဒီစက်ကားနဲ့ကုန်ကားတွေကတော့ဘယ်လိုမထွက်ပြေးပါဘူး။အဲကျွန်တော်ကားပေါက်ဆလေးတွေကတော့ကုန်ငန်းရှိရယ်ပေါ့နော်။တော်လန်ကနေဒီလိုထွက်နေကြတယ်ပေါ့။ဒီကုန်ကားတွေရောစိတ်ကြီးနေပါတယ်ပြ။ကောလင်းခန္ဓာကြောက်တန်းအဆရှိတဲ့ကျေးရွာတွေပါတိုက်ပွဲဖြစ်ပွားရာဝန်ကျင်ကျေးရွာကဒေသခံတွေဟာဘေးလူရာကိုတိမ်းရှောင်နေကြတယ်လို့သိရပါတယ်။ကြောက်တန်းကျေးရွာအကြီးရွှေဘူမိချင်းနာလမကြီးပေတိဖူလာဖျားကျောင်းကုန်းမှာစစ်ကောင်စီကနန္ဒကျော်ကြတပ်ဆွဲထားတဲ့စခန်းကိုတော်လိုင်းကြီးပူပေါင်းတပ်ဖွဲ့တွေကတက်ခိုက်နေတာဒီကနေ့ဆိုရင်9ရက်ရှိပြီလို့သိရပါတယ်။တပ်ပွဲဖြစ်ပွားနေတဲ့9ရက်အတွင်းတိဖူလာဖျားကျောင်းကုန်းအကြီးတော်ဝိုင်းမှာစစ်ကောင်စီကဟောင်ဝင်စာနဲ့စေချင်းပိကူတာအပြင်လေရင်တွေနဲ့လည်းခုနှစ်ချိန်လောက်ပိကူတာတွေပြုလုပ်ခဲ့တဲ့အတွက်ကြောက်တန်းရောကလူနေအိမ်လေးလုံးမိလောင်ပစ္စည်းသွားတယ်လို့ပြည်သူ့ကကွယ်ရေးတပ်ဖွဲ့ကောလင်းခရံအမတ်တီတိုင်ရင်ကနေတည်တင်းထုတ်ပြန်ထားပါတယ်။ကောလင်းမြို့ကိုမနစ်ကနိုဝင်ဘာလ9ရက်နေ့မှာတော်လိုင်းရေးတပ်ဖွဲ့ဝင်တွေကတက်ခိုက်သိမ်းပိုက်ထိန်းချုပ်နိုင်ခဲ့တာဖြစ်ပေမဲ့အခုနှစ်ဖေဖော်ဝါရီလ23ရက်နေ့မှာစစ်ကောင်စီကတာလုံငင်အားတုံးပြီးကောလင်းကိုပြန်လည်တိုက်ခိုက်သိမ်းပိုက်ထိန်းချုပ်လိုက်ပြီးတမျိုးလုံးကြီးပါပြစီသွားပြီးဖြစ်ပါတယ်။ရခိုင်ပြည်နယ်မှာ3လအတွင်းစစ်ပေးဆောင်3သိန်းနီးပါးတိုးလာပြီးပြည်သူတွေစုံမှုတွေလည်းရကျော်လာပါပြီ။ဆောက်ဆိုင်ကဆက်လက်တင်ဆက်ပေးမှာပါ။ရခိုင်ပြည်နယ်နဲ့ပလတ်ဝဒေတာမှာတကြော့ပြန်တိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်နေရက်ဆုံးခွာထွက်ပြေးတဲ့ပြည်သူစုစုပေါင်း3သိန်းကျော်ရှိလာပြီလို့ရခိုင်အမျိုးသားအဖွဲ့ချုပ်စီကတည်ရပါတယ်။အဲ့ဒီအချက်လက်တွေကိုတော့ရခိုင်တပ်တော် AA ရဲ့နိုင်ငံရေးအဖွဲ့အစည်းဖြစ်တဲ့ရခိုင်အမျိုးသားအဖွဲ့ချုပ် ULA လက်အောက်မှာရှိတဲ့လူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးရုံးက February 26ရက်နေ့မှာထုတ်ပြန်ခဲ့တာပါ။ရှမ်းပြည်နယ်မြောက်ပိုင်းမှာ AA ပါဝင်တဲ့ညီနောင်မဟာမိတ်၃ဖွဲ့က2023ခုနှစ်အောက်တိုဘာလ29ရက်နေ့မှာ30နှစ်ခွန်ဆစ်စင်ရေးစတင်ပြီးတဲ့နောက်နိုဝင်ဘာ23ရက်နေ့ကစပြီးရခိုင်ပြည်နယ်နဲ့ပလဲဝဒေသမှာတိုက်ပွဲတွေတကြော့ပြန်ဖြစ်ပွားခဲ့တာပါ။တိုက်ပွဲတွေပြန်မဖြစ်ပွားခင်ကတော့စစ်ဘေးရှောင်အရေးအတွက်ဟာ6000ကျော်ရှိခဲ့တာဖြစ်ပြီးတိုက်ပွဲတွေဖြစ်ပြီး3လအတွင်းစစ်ဘေးရှောင်အရေးအတွက်3သိန်းနီးပါးတိုးလာတာကြောင့်စုစုပေါင်း3,3169ဦးထိရှိလာတယ်လို့သိရပါတယ်။
ဒါအပြင်ဒေဆုံးခဲ့တဲ့ပြည်သူစုစုပေါင်း122ယောက်ရှိခဲ့ပြီးအဲ့ဒီထဲမှာဒေဆုံးတဲ့အမျိုးသမီးအရေအတွက်ဟာ20ထက်မနည်းရှိနေပါတယ်ထိခိုက်ဒဏ်ရာရတဲ့ပြည်သူဟာလည်း358ယောက်ရှိခဲ့တယ်လို့စစ်ကောင်စီဖမ်းဆီးတာကိုခံခဲ့ရတဲ့ပြည်သူဟာလည်း292ယောက်အထိရှိခဲ့တယ်လို့သိရပါတယ်အဲ့ဒီစီးရင်တွေဟာတိုက်ပွဲတွေစဖြစ်တဲ့နိုဝင်ဘာလ23ရက်နေ့ကနေအခုနှစ်ဖေဖော်ဝါရီလ23ရက်နေ့အထိ3လတာအချက်လက်တွေဖြစ်ပါတယ်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးမှူးရုံးကတော့ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်လာတာကြောင့်လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေမြင့်မားလာနေပေမဲ့ဝင်းကူညီဖို့ကန့်သတ်ချက်တွေရှိနေတယ်လို့ဖေဖော်ဝါရီလတတိယအပတ်အတွက်လူသားချင်းစာနာမှုဆိုင်ရာအခြေအနေတွေအကြောင်းအစီရင်ခံစာမှာဖော်ပြထားပါတယ်အဲ့ဒီအစီရင်ခံစာအရဖေဖော်ဝါရီလဒုတိယအပတ်အထိမြန်မာတိုင်းနိုင်ငံလုံးကပြည်သွင်းနေရဆွန့်ခွာသူအရေအတွက်ဟာ 2.8 တန်းနီးပါးရှိလာပြီလို့လည်းသိရပါတယ်ပကိုရိုင်းတရားဝတိဘဟုအကျဉ်းထောင်မှာနိုင်ငံရေးအကျဉ်းသားတွေကိုအတင်းအဓမ္မအလုပ်ခိုင်းစေပြီးတော့ငွေညတောင်ကတ်မှုတွေရှိနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကနေသိရပါတယ်နိုင်ငံရေးအကျဉ်းသားတွေကိုဖိအားပေးအသင်အသမအလုပ်ခိုင်းစေပြီးအလုံးမလုံးလို့ရင်အထောက်အာဏာပိုင်တွေကိုငွေချေးပေးဆောင်နေကြရတာဖြစ်တယ်လို့ PPNM ဦးဆောင်ကော်မတီဝင်တယောက်ဖြစ်တဲ့ကိုသိပ်ထွန်းဦးကမြန်မာတရင်ချာနေကိုပြောပါရတယ်။အကျဉ်းသားဝင်နေခိုင်းစေတဲ့အလုပ်တွေကိုမလုပ်ရင်ထောက်အာဏာပိုင်တွေစီမိသားစုဝင်တွေကတဆင့်မြန်မာငွေကျပ်9သိန်းကနေ10သိန်းအထိပေးဆောင်နေရတယ်လို့လည်း PPNM ကဆိုပါရတယ်။ပန်းနာရင်ကျက်ယောဂါဟာကြောက်စရာကောင်းလားပန်းနာရင်ကျက်ယောဂါဟာအသက်ရှူလမ်းကြောင်းဆိုင်ရာတွေ့ထဲကယောဂါတစ်မျိုးဖြစ်ပြီးလေးပြွန်လေးရောင်ရမ်းတဲ့ယောဂါဖြစ်ပါတယ်ကြောက်စရာကောင်းလားဆိုရင်ပန်းနာရင်ကျက်ယောဂါမမတိပဲဖြစ်ထားမကုထားရင်တော့အသက်ရှူချက်ပြီးတည်စီနိုင်ပါတယ်ဘာလို့လဲဆိုရင်လေးပြွန်ကျင်းမြောင်းလာတဲ့အတွက်ချွဲတွေပြေလာပြီးအသက်ရှူရကျက်လာတာကြောင့်မောပန်းလာပါတယ်မောပန်းလာတဲ့အသက်ရှူရတာလည်းမဝလာပဲအသက်ရှူချက်ပြီးလူကိုအမောဖောက်စေပါတယ်ပန်းနာရင်ကျက်ယောဂါဟာနာတာရှိယောဂါဖြစ်ပြီးအမြင့်ပြတ်ကုတတ်ဖို့မလွယ်ကူပါဘူးပန်းနာရင်ကျက်ဘာကြောင့်ဖြစ်ရတာလဲဆိုရင်ပန်းနာရင်ကျက်မျိုးရိုးလိုက်တတ်တာကြောင့်အဖြစ်များတဲ့ယောဂါတစ်မျိုးဖြစ်ပါတယ်အသက်ရှူလမ်းကြောင်းပိုးဝင်ခြင်းအေးမိခြင်းအဝလွန်ခြင်းရာသီဥတုအေးလာခြင်းမိခုံးဝိရှူမိခြင်းဖုံအမောအမွှားများရှူမိခြင်းလေထုညဉ့်ညံ့ခြင်းပန်းဝုံမုံများရှူမိခြင်းဆေးလေးငွေ့များရှူမိခြင်းဆေးလေးတောက်ခြင်းစိတ်ဖိစီးမှုများလာခြင်းစတဲ့အမျိုးမျိုးကြောင့်ဖြစ်စေတတ်ပါတယ်ပန်းနာရင်ကျက်ယောဂါဟာဘာကြောင့်ရင်ကျက်နေပါစေယောဂါအရတော့လေးပြွန်ရောင်ရမ်းတာဖြစ်ပြီးကျင်းမြောင်းလာခြင်းလက္ခဏာတွေကတော့အတူတူပါပဲပန်းနာရင်ကျက်ယောဂါရဲ့လက္ခဏာတွေကတော့မောနေခြင်းရင်ဘတ်ထဲတင်းတင်းကြပ်ကြပ်ခံစားရနေခြင်းချောင်းဆိုးနေခြင်းရင်ဘတ်အောင်ခြင်းချွေးဆီးထွက်ခြင်းပြန်နန်းလာခြင်းချွဲကျက်နေခြင်းအသက်ရှူမြန်လာခြင်းအသက်ရှူရင်တရှိရှိမြင်နေခြင်းညဘက်အိမ်မရဖြစ်နေခြင်းစားတဲ့လက္ခဏာတွေခံစားရတတ်စီပြီးတယောက်နဲ့တယောက်ပြင်းထန်ပုံပေါ်မူတည်ပြီးကွဲပြားစေနိုင်ပါတယ်ပန်းနာရင်ကျက်ကိုယောဂါကိုဘယ်လိုကုတတ်လို့ရတယ်လဲပန်းနာရင်ကျက်ယောဂါကိုရံပါရံကကျက်စီတာလားမကြခဏကျက်စီတာလားပြင်းထန်လားဆိုတာကိုခွဲခြားပြီးတောက်ဆေးများကိုပြီးခြင်းစတီးဆိုင်နဲ့လေပြွန်ကျဲဆီးတွေပေါင်းဆက်ထားတဲ့ရှူဆီးတွေပြီးခြင်းရင်ဘတ်ဓာတ်မှန်ရိုက်ခြင်းကွန်ပျူတာဓာတ်မှန်ရိုက်ခြင်းတွေးစစ်ခြင်းကလေးပိုးမွေခြင်းဓာတ်မတည့်ယောဂါရှိမရှိစစ်ဆေးခြင်းစရတွေနဲ့စစ်ဆေးကုတလို့ရနိုင်ပါတယ်ပန်းနာရင်ကျက်ယောဂါအတွက်ဘာတွေဆောင်ရရှောင်ရမလဲဆိုရင်ဆေးတွေကိုဆရာဝန်ညွှန်ကြားထားတဲ့အတိုင်းတောက်ပေးပါဆေးကုတမှုတိချခံယူပါရာဒီကူအပြောင်းကြောင့်တုပ်ကွေးကောက်ဝဲဆေးတွေထိုးပေးပါကိုနဲ့မတည့်တဲ့ရင်ကျက်စေတဲ့အရာဝတ္ထုများဝေဝေးရှောင်ပေးပါ။ရှူဆေးကိုကိုနဲ့မကွာဆောင်ထားပေးပါ။ကိုပတ်ဝန်းကျင်ကိုတန့်ရှင်းအောင်ထားပေးပါ။အသက်ရှူလေ့ကျင့်ခန်းများပုံမှန်ပြုလုပ်ပေးပါ။ဝတ်မုံနဲ့မတည့်သူများပန်းဖွင့်သောနေရာများသွားခြင်းရှောင်ပေးပါ။တရိစ္ဆာန်အမွေးနဲ့မတည့်တဲ့တူတွေဆိုအိမ်မှာမမွေးပါနဲ့။စားရတဲ့အပြင်ဆေးကုတမှုကိုအတိအကျကောင်းကောင်းခံယူမယ်ဆိုရင်ယောဂါကိုထိန်းချုပ်နိုင်စေပြီးတာမန်လူလူပဲနေတော်နိုင်ပါတယ်။ဒါကြောင့်မကြောက်ပါနဲ့တီချစွာတက်ကြွနဲ့ဆရာဝန်များနဲ့ကုတတ်မှုခံယူလို့ရပါတယ်မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ